ဒီနေ့ကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါပရီးမီးယားကော်ဖီပေါ့ပရီးမီးယားကော်ဖီရဲ့ပြည်ပြည့်စုံတဲ့အရသာကြောင့်မြန်မာလူကြိုက်အများဆုံးကော်ဖီဖြစ်ရည်နေတာပါဒေါတာနီဒုံမြမပြည်မြန်မာတို့ရဲ့ပရီးမီးယားကော်ဖီ 7月20日的《菩萨阿耨》，明个喇叭。那趟的是马斯拉烈焰年的，烈焰年段，提醒你的伽喇嘛。在那个年年，唯独阿耨，江西的庙后面一万件都从身边飞了，不忘记你多得多美，被你的那种光棍们，每高水刚透过下面，身边没后面没，一路是。 ဘဝချင်းတွေတိုးတက်ခြင်းကိုမလွဲသေးကြပေါ့ကြုံမဲ့ကာလတစ်ခုကိုပြသရမယ်ရနာပုံဆိုင်ကင်းတဲ့တိုက်တဲ့အတွက်ငွေကြေးကလည်းကောင်းပါတယ်လေးရက်နေ့အလုံးစုံကောင်းတဲ့နေသားရှိတယ်ငါးရက်နေ့မှာကိုကိစ္စသမကရှင်ပြမှုအောင်မြင်ခြင်းနဲ့အလုပ်ကိုကိစ္စဖို့ရကြုံမယ်၆ရက်နေ့မှာရန်တိုက်ခံနေတဲ့အနေနဲ့ရှိတယ်ခုနှစ်ရက်နေ့ ရှင်ရည်ကိုရည်နေတယ်မှာထူးခြားခြားကောင်းရင်တိုးတက်ခြင်းနဲ့လွှမ်းမိုးနေတယ်ဆယ်ရည်နေမှာတော့အပြိုင်ဆိုင်တိုက်ခံနေတယ်နဲ့ရှင်ပြီးမှအလိုရှိရပြည့်စုံမဲ့နေသားကြုံရမယ်တပတ်တာကာလအတွင်းဇာတာပရိနေဗုဒ္ဓနေအင်္ဂါနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့တောက်ကြနေ့မွေးသူများကြောင့်စိတ်နှောက်ရှိတိဖြစ်တတ်တယ်သုံးခုကိုကနေ့ချိုးပေးပါတယ် အပြာရောင်နေရောင်ကျွဲ့ရောင်တို့ကိုကျိုးပြီးရောင်နေဖြစ်သုံးပါဖြစ်တယ်အဖြေရောင်ပန်းဝင်လေးတွေမှာရှင်ပြန်မှုမှသမျှအောင်မြင်မယ်အလုတ်ကံကံကောင်းခြင်းဘဝတိုးတက်ခြင်းရှင်အတတ်ပညာနဲ့ဘဝတလန်းပေါ်ပါမယ်သူတစ်ပါးနဲ့ကိုယ်နဲ့ကြာပฏิပက္ခမှသမျှကိုယ်ပက္ခအနိုင်ရပြီးတော့ဘဝချင်းနေအဆင့်တစ်ခုမြမတိုးတက်တဲ့နေသားနဲ့ အောင်မြင်တဲ့အခြေအနေတစ်ခုကိုဖန်တီးရရှိနိုင်တဲ့ကံကြမ္မာလွှမ်းမှုတွေငွေဝင်ကောင်းတဲ့အတိုင်းပဲငွေမမြဲဘူးအလုပ်နေတာအောင်မြင်မယ်ရဏဘုံဆက်ကင်းတဲ့တက်ပြီးတော့ဘဝကြီးမှန်းချက်တွေကိုစနစ်တကျကောင်းတဲ့ပေါ်တလန့်ရရှိနိုင်တဲ့နေသားကြရောက်တယ်လေးရက်နေ့ကတော့ရာရာအဆင်ပြေတယ်ဒါပေမဲ့အတိုက်ခံလေးတွေကြားရတာဖြတ်သန်းရမယ်၅ရက်နေ့မှာရံများမယ်အနောက်ရှင်များ၆ရက်၇ရက်၈ရက် တိုးတက်ခြင်းနဲ့ကြုံပြီးတော့ကိုယ့်ရဲ့နေမှာစိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။စာရွက်စာတမ်းငွေကြေးလက်ပြောင်းလက်လွှဲသတိထား။ဆယ်ရက်နေမှာပေါ်ပေါက်လာတဲ့ခွင့်ရည်သက်တွေကိုလက်ခံပြီးတော့လူလားကျဲရည်မှန်းချက်တွေကိုရှေ့တိုးလုပ်ရင်အားလုံးစစ်ပြေသွားပါလိမ့်မယ်။တနင်္လာနေ့သောကြံနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ
အညိုရောင်ပြာရောင်မိခိုးရောင်တို့ကိုဝှက်ပြီးလောရှိရာဆောင်ရွက်ပါအဝါရောင်ပန်းဝင်လေးတွေဖျားကတ်တူခြင်းကိုနိဗ္ဗာန်ထရှိခြင်းပြုပါအင်္ဂါနေ့မွေးသူတွေအတွက်ကတော့ရက်တန်ထားတဲ့လုပ်တွေအကုန်လုံးပြန်လဲစတဲ့လှုပ်ရှားတိုးတက်မှုတွေကိုရရှိပြီးတော့ခရီးကံကောင်းမယ်အယဝေးနဲ့ဆက်ဆက်မှုတွေကျိုးပေးမယ်နိုင်ငံရခြားနဲ့ပတ်သက်တာတွေဖွင့်မယ်ပြောင်းလဲခြင်းနဲ့ရွှေ့ရှားခြင်းခရီးကံကောင်းခြင်းဥတီတဲ့ပြောင်းရည်လုတ်ကန်ခြင်းနဲ့ငွေကြေးကန်ကောင်းခြင်းတို့မလွဲသေးချပေါ့ကျုံမယ်။ပြပခီးအတွက်စီစဉ်သူတွေရှိရင်လည်းအလိုရှိရာခီးစဉ်တွေ့အောင်မြင်မယ်။အတတ်ပညာနဲ့ပတ်သက်ပြီးရှင်ပြိုင်မှုမှလည်းထူးခြားစွာအောင်မြင်မှုနဲ့တိုးတက်မှုကိုမြေကြီးလက်ခံမလွဲကျုံမယ်။၄ရက်နေ့ကကိုယ့်အတွက်ဘဝအောင်မြင်မှုထူးခြားစွာကျုံတဲ့နေ့ဖြစ်တယ်။၅ရက်နေ့၆ရက်နေ့အထူးကောင်းခြင်းနဲ့တိုးတက်ခြင်းတွေရှိတယ်။၇ရက်နေ့မှာစိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။သူတပားကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နှေးချံကြမယ်၈ရက်နေ့ကံတက်လန်းပွင့်ပြီး၉ရက်နေ့မှာပစ္စည်းပြောက်တတ်တယ်၁၀ရက်နေ့မှာငွေစုလိုက်ဝင်ခြင်းလက်ပွင့်ခြင်းကံကောင်းခြင်းတို့ကိုဖန်ပြီးရရှိမယ်ကံကြမ္မာလွှမ်းမိုနေတယ်တပတ်တာကာလအတွင်းတနေ့ကနေတောက်ချစနေနေ့မွေးသူတွေကိုယ်ကိုကောင်းချုပ်ပေးတယ်ဇာတာပတိနေ့တနေ့လာနေ့မွေးသူများကြောင့်စိတ်နှောင့်ရှိတယ်ဖြစ်တတ်ပါれနှစ်ခုကိုကနန်းနေကောင်းချိုးပေးတယ်အဖြူအစိမ့်မိကိုအပြာတို့ကိုတုံးပြီးတော့အလို့ရှိရတော့ခိုင်ပါ
刚到干什么也不对，啊，平阳来干部个，我那个被偏被，留那上月被吧。包的后来为主的对，可以给啥身边呗？这是表达的，哎呀，为那十三亩南疆的高呢，啊，苗民们说这个土他妈姑娘们没花到，怎么也出家没？我一直跟他留言跟他的嘛，刚到干部前多在城里实在，是不咯？高班送票前的楼盖前的也九十的也是没，哎呀，为了十三平楼的楼的干的，刚到九十数呢，都这么难讲的，搬包的干了批发的，你要表面楼大的，水下面楼大的呀，啊，周边的你看的都在这干的搬了没？另一年嘛，必须表达的，现在干的呢，先比较多没？二一年嘛，我接干楼干干出家家搞的没？超越你嘛，不然慢慢的在对公关嘞。可能也是也，过也是也，时代也也身边木呢。路也变少些，后面些多点些，路上撇的就别多没理他个，就是也罢了。但那个女的，跑路的没路的个，理他是什么？走路讲过嘛，闹事的你搞的撇的的，家大不的呢？十年内，这年来呢，每个人呢，不准备到楼顶干啥的个，出家的跟别麻木呢，都在屋里个，十年的家撇包子的年代呢，跟别麻的，啊，千年爷爷个也是多麻个，总对也麻撇罢了，你空空个那呢，就别玩了，啊，沈阳票要美国要那个倒闭了。阿罗西亚给啥么上月阿面不够，也是内马的。阿漂亮版本那个不要看多钱，不要白吧。雅虎没多的，老早是别的干了吧没。所以长大钱的不怕多点钱我交没。我也这个老干干多点没，表演属于阿面没。晚上给人带菜的，过夜时间过夜老干，老早刚比到老几度老呀，老干几度先多点。不管亲的，爹妈都在做呗。身边不安全呗，别人带的不管都在呗。可以给啥身边比较？楼下三代没得面，别别娃娃楼下洗的了，俺楼别说你也那啥那个，从这样没你他洗吧的。来年的嘛，没讲谁讲照顾家没，没大爷干干没，不管干再难不包没，俺爷那样了，可以干干比较。阿表奶奶都在屋里教没，超越你嘛，我这拉拉巴干搞没，可怜你嘛，现在看的身边老阿没，事业、事业、事业，实在刚年的，阿周边间这两半年那个是什么点叛逆呀？谁锻炼罢了？这年来的早家的，俺的妹子的个高就背了没，家大不灵的，十年的妹子名叫谁闹谁骗没？你瞧，看看那里，啊，周边吧的，啊，边上、边上，你要那个东边的路西亚给啥么呀？三月半，边上你是不来的呀？过去刚刚是的，苏张边是的，搬回来的，别办了。六的六，三月半。家大不离的，没住的嘛咯，别的那开开的，都没有比，都没有叫没。马南的来追过哈没？谁被骂都被骂骗没，啊！再看那身边老阿妹，啊，来的姑爷真没少。稍微啥的，那么头前我这给啥找要么看见那个，不定来上月吧。都是八张过医院这的，老年代的，爸爸弟弟刚年看心里个啥，现在身边老阿妹，你他别个屋顶里在对，啊，看看娘们干那个，现在阿妹都怎么办？来年的嘛，再看多娘们。谁别骂没？天乱木里来偏心呀！俺爷你高比，瞧爷你嘛这个偏年轻嘞，可怜你嘛也身边没，谁爷你嘛单看面皮了，谁拿些的面皮没多少三年吧偏呆的，过爷你谁爷你嘛也也低年轻嘞，啊路边上见的个，生来偏的就别多嘞，高年干爷你咋那个也是嘛吧？家大不的呢，不图呢。这年来呢，每年的过高就别的，这年个年呢，每年都是这样，应该呢，每年都是这样，
Saying on shed the pitta da or joa ma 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 ตุรวาเนี่ยไม่ดูได้สุรองค์เนี่ยลุกกันพี่တော့บวชตะลั้นကိုจ่มเลยตบะเตติกองเจ้ากันจมายะ လူမျိုးွယ်ကျိုးပေးမယ်ဆယ်ရက်နေ့မှာကျမ်းမာရေးချူကြတဲ့တေရန်တိုက်ခတ်လေးတွေနဲ့ထိတ်တဲ့ရင်ဆိုင်စရာလေးတွေရှိတတ်ပါတယ်တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓမိုးလွဲရာဟုမွေးသူတွေကိုကောင်းကျိုးပေးမယ်ဇာကပတိနေ့စနေနေ့မွေးသူများကြောင့်ဆယ်နောက်ဆက်တွေတတိကောင်းနေ့ဖြစ်တတ်ပါတယ် တပတ်တာကာလတော်အတွက်မှာနေ့ငါခုံကနန်းနေကြိုးပေးတယ်အပြာရောင်ပန်းရောင်နေရောင်တို့ကိုတောပြီးတော့အလိုရှိရကိစ္စများဆောင်ရပါအနေရောင်နှင်းစီပွားပွဲတို့ကိုကိုယ်နှိပ်ပါမှာထားရှိခြင်းဖြင့်ကောင်းသောကံပွင့်ခြင်းကြိုးပေးခြင်းနဲ့တိုးတက်ခြင်းတို့ကိုရရှိမှာဖြစ်ပါတယ်စနေနေ့မွေးသူတွေအတွက်အရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေကိုဖန်တီးရရှိမယ် ကိုယ်ပိုင်စွမ်းစံနဲ့ဘဝတက်လန်းကြုံမယ်ခက်ခဲအောင်လို့ကြော်လာနိုင်မယ်တပားသူနဲ့မတူတဲ့စုတော့နေရာနဲ့လောက်ကန်ပြီးတော့တိုးတက်မှုလာကြောင်းနဲ့အောင်မြင်မှုစစ်စစ်ဖန်တီးရရှိပြီးတော့ဘဝချင်းနေမူလနေသားနေတိုးတက်တဲ့ကောင်းခြင်းပြောင်းလဲတဲ့တက်လန်းနေကြုံသလိုဥတီကျပြောင်းပြီးလုပ်တဲ့ကိစ္စတွေကနေမူလနေသားနဲ့ပုံမြင့်တဲ့ခြေတွေကိုရောက်ဆုံးဖြတ်ချက်တွေမှန်မယ်ဘဝတက်လန်းပွင့်မ
ီးတော့အလိုရှိရာပြည့်စုံခြင်းအနှစ်သာရကိုကြုံတွေ့ရမယ့်ကာလဖြစ်ပါတယ်၄ရက်နေ့မှာအရာရာဆင်တင်မယ်၅ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်၆ရက်နေ့၇ရက်နေ့အရာရာတိုးတက်တဲ့ကံကြမ္မာတွေရှိတယ်၈ရက်နေ့မှာရန်တက်ကံတွေရှင်ပြီးလောက်ရမယ်၉ရက်၁၀ရက်နေ့တွေမှာအေးချမ်းခြင်းဆင်ပြေခြင်းကံကောင်းခြင်းနဲ့ဘဝတည်နှံ့ဖွင့်ခြင်းတို့ကိုကြုံပါမယ်တနင်္လာနေ့ကနေ့ဗုဒ္ဓနဲ့မွေးသူများနဲ့ပူးပေါင်းလို့တဲ့လူတရားအကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နောက်စတဲ့ရှိတတ်ပါလေ။တင့်ငါးခုကနေ့နေ့အကျိုးပေးတဲ့ကနေ့နေ့ဖြစ်ပါလေ။အဝါရောင်ပန်းပွင့်တို့ကိုဖျားကတ်လို့ခြင်းဖြင့်ကောင်းသောခံချက်မှာဖွင့်ပြောမှုတွေရရှိပါမယ်။ဒီတပတ်တာကာလအတွင်းနေသားအသီးသီးတို့အတွက်ဆောင်ရွက်နိုင်တဲ့ကောင်းသောအစီအလေးတစ်ခုကတော့တပေါင်းလာတဲ့နေ့မတ်လ၈ရက်နေ့တနင်္ဂနွေနေ့အဲ့ဒီနေ့ညမှာအဲ့ဒီနေ့ညရဲ့အလင်းတန်းလရောက်ဟောက်မှာကြောက်ပြတစ်ချက်ပေါ်မှာစပကြီးသေးချင်းနှမ်းစီနေတားလိုက်တုံးကိုသွေးပြီးတော့ရလာတဲ့စီလေးဆုတားပြီးတော့ခေါင်းလေးစီနဲ့တွဲပြီးတော့ဥကောင်းမှလိမ့်ချင်ရင်ပြရတဲ့ကောင်းတယ်မျက်နှာဖွင့်နိုင်တယ်အယောင်းဝယ်ကိစ္စတွေနဲ့မြတ်တရရလူမရရကိစ္စစသဖြင့်ပွင့်လန်းခြင်းဆိုင်ရာကိစ္စတွေအတွက်ထူးထူးခြားခြားကောင်းစေတဲ့ပြရစေပြရတတ်ပြရသဘာဝကိုတပေါင်းလာပြည့်ညမှာစီရင်လို့ရပါတယ်မြည်သူမစွတ်တဲ့တွေ့ဆောင်ရွက်ရအကျိုးခံစားနိုင်ပါတယ်ကျေးဇူးတင်ပါတယ်